ဒီနေ့ဘုရားဟိုကျွန်တော်ဥဆောင်ပြီးတော့ဟိုပေါ့ပျော်ရန်ဘောလုံးသေးကျွန်တော်ထောင်းထားပါတယ်ဘက်ဖရန့်လို့ဟောတကယ်ချင်းနေစုစည်းကန်တာဖြစ်တဲ့ဘက်ဖရန့်လို့နာမည်ပေးထားပါတယ်ကျွန်တော်ကဘက်ဖရန့်အသင်းမှာကျွန်တော်ကတောင်ပန်တိုက်စစ်တောင်ပန်တိုက်စစ်နေရာကျွန်တော်အဲဝင်ကစားရပေါ့နော်အရင်တော့ဟောဒီနေ့တော့ဘယ်နေရာကစားမလဲမသိဘူးအဲ့တော့နေပြတော့ဘောဘောမတူပါဘူးဟော best friend အတင်းနဲ့ model united နဲ့ကျွန်တော်တို့ဒါချစ်ကြည်ရေးခြေစမ်းပွဲလေးကျွန်တော်တို့ကစားတဲ့သဘောပါကျွန်တော်ကတော့ကိုပိုင်နဲ့စရကတည်းကကျွန်တော်ဘောလုံးတူတူကန်ခဲ့တဲ့ခါကျတော့ကိုပိုင်အတင်းမှာလည်းကန်ပြစ်တဲ့ခါကျတော့ဒီနေ့လေးမှာလာပြီးတော့အားဖြည့်ပြီးတော့ကူညီပေးတာပါခင်ဗျာဟုတ်တနင်္ဂနွေနေ့ကတော့ကန်တယ်လုံးဝအရှယ်နှစ်လောက်ရှိရတော့အဲ့မှာအမြဲတမ်းလိုလိုတော့မဟုတ်ဘဲနဲ့ကျွန်တော်အခါ 3-4 စီတော့သွားကြတာဘူးလေအဲ့အရှယ်နှစ်အတွေ့ပါပေါ့နော်အဲ့ဒါဆိုတော့ဒီမှာလည်းဒီနေ့ရုံးလေးလာပြီးဆိုတာနဲ့ကျွန်တော်လည်းလာပြီးရပါဟုတ် ကိုပိုင်စီတို့ best friend အတင်းဒီထက်နောက်နှစ်ပေါင်းများစွာပြောပြောရွှင်တဲ့ဒီတိုင်းပဲဟိုတည်တတ်ပါစေအဲ့လိုပဲဆုလုံးပါကျွန်တော်ကဘောလုံးကကျွန်တော်ဘွားအတွက်ဒုတိယအားကစားမှာဒုတိယ live ဖြစ်ပါတယ်ကျွန်တော်ရဲ့ professional အားကစားကတော့ဒါကျွန်တော်ငယ်ရက်ကစားခဲ့မြန်မာလေးပြည်တင်အတိပြည့်ခဲ့ဘူးတဲ့တိုက်ပွဲမျိုးဖြစ်ပါတယ်ဘောလုံးကတော့ကျွန်တော်တိုက်ကွန်ဒိုကစားခင်တော်လည်းကန်တယ်ဒါယောက်ျားလေးတယောက်မှာယောက်ျားလေးတိုင်းတော်တော်များများမှာဟိုဝါသနာပါကြတာပေါ့နော်ကျွန်တော်ထူးထူးကျွန်လဲဟို professional မဖြစ်ပေမဲ့အပြိုတမ်းမှာတော့တော်တော်လေးကိုကြိုးစားပြီးတော့ကျွန်တော်ကန်ပါတယ်ဟုတ် အမရို အိမ်တော်တက်တဲ့ 3 နှစ်ပဲနေတာပေါ့နော်သူ့ဘောလုံးဒီအသင်းကဒါပေမဲ့တကယ်တမ်းသူ့ဘောလုံးကန်တာကပြောရမယ်ဆိုဘောလုံးနဲ့တိုက်ကွန်ဒိုကသူ့ရဲ့ချစ်ဦးဖြစ်မဲ့တင်တယ်ဘာလို့အမအထက်အမရို အိမ်တော်တက်က 13 နှစ်ဆိုသူကပိုတက်တန်းရှိတယ်ဘောလုံးကန်တာဆို18 နှစ်လောက်ရှိပြီသူ့ဘောလုံးကန်တာတိုက်ကွန်ဒိုကသားကလည်း20 လောက်ရှိပြီဆိုတဲ့အခါကျတော့ပြောရမယ်ဆိုလို့ရှင်သူတို့ကချစ်ဦးဖြစ်မဲ့ဟုတ် ကိုပိုင်နဲ့တကွာဒါ best friend fc အဖွဲ့သားများအားလုံးပဲနောက်ဆယ်နှစ်ပြင်နောက်ထပ်နှစ်နှစ်ဆယ်နှစ်30အများကြီးများကြီးပဲနောက်နှစ်ပေါင်းများစွာသိရှိနေပါစေလို့ဆုတောင်းပါတယ်